မြန်မာစကားကောင်းတွေစိတ်ဝင်စားစရာဆက်လက်များကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလုပ်ထားကြပါအောင်လို့ဘယ်လေကျမကကျမဘယ်တော့တော့ပေါ့ရှင့်ဘူးပါလားဆန်းဆတ်စုညီမလေးရဲ့ညီမလေးကလည်းစိတ်ကြီးပဲဒီနေ့ညီမလေးလို့ရှိရင်ညီမလာမလို့ပဲဘာကိစ္စရှိလို့လဲအိမ်ကိုလာစရာမလိုဘူးနော်ပြောစရာရှိရင်ဒီမှာရင်ပြောလို့ရတယ်ဒီလိုပါအမရဲ့ညီမရဲ့ကိုကိုပိုင်းမိနေလေအမရဲ့ညီမလေးကိုနားဖောက်ပေးချင်တယ်ဟုတ်ပါရဲ့မမရဲ့အဲ့ဒါကိုတတော်ကမပြောရဲလို့ပါဘာပြောလဲငါညီမလေးနဲ့နားဖောက်ချင်လို့နေ့အကုန်အရက်သမားဖဲသမားလောင်ကစားသမားနဲ့လေငါကြီးမအောင်လုံးဝမပေးစားနိုင်ဘူးရှင်ပါစကားပြရလေကျမကတိုက်ရတဲ့ကြီးသားရှင်ရှင်တို့လိုဖရလာမမပြီးတဲ့ရှင်လွမ်းကန်းနေလို့ညီမတို့မဟုတ်ဘူးတော်တိတ်ဆန်းတော်ငါလိုက်ဘလို့တကြီးရဲ့ဂုံကိုအတုံးချပြီးတော့မိမဆုံးမဖမဆုံးမဖြစ်နေတဲ့နင်တို့လိုသားနဲ့ဒီတသက်မပြောနဲ့နောင်ဆန်တော့မပေးစားနိုင်ဘူးလေအင်ရအကောင်မဲ့မဲ့မဲ့ဒီဟာမှတိုက်ရဟုတ်ပြောရသေးတယ်ဟုတ်တခါတည်းဖတ်သွားလိုက်ငါညီမလေးနင်တို့သားလိုလူမျိုးအိမ်မထိုင်တော့ဖဲမမဘူးဟဲ့ညော်ဟာနေမှမသိဖဲတာမမမေရဲ့ပြောမြင်တယ်ဟုတ်ပါဘူးလေပြောမြင်လာမယ်လာတော့မယ်ယူသာသောင်းလေဟာမျိုးသားရာဟမ်ပြင်မဲ့တွေ့ရလေရောက်နေဆက်ဆက်ပြေးပြောတာဟမ်ပါလေခမရတော့ဟိုတန်းနဲ့ပြောတာမပြေလည်လို့ရရင်နော်စုပ်ဘက်ကတော့အချိန်မရွေးပဲဟာဒီလုံးကထွားလိုက်လာကွာဟမ်ဟမ်ဟဲ့ရညီမမျိုးသားငါတို့ရှိရယူရတဲ့အကျွေးကိုပြန်တောင်းဖို့အကျွေးတောင်းဖို့ကွာနားလေဟာနေတဲ့မုတ်ဆိုးဆိုတော့တော်တော်မှာနေရတယ်မင်းသိပါတယ်ငါဒီတိုက်နေရင်ជីသားဆိုတော့မင်းနဲ့ဒီနေမြန်ငါ့လူဟဲ့ဒီမင်းသိပြီးတော့လက်ရည်ဆန်းနေတယ်ဆိုတော့ကောင်းလို့ရောက်နေအ
干嘛了，彪你？眼睛让八公来算没有对了。没路，这要我娘，我也很难见。抓了我！让你抓了。看你吧，后边。你那个，俺都把表姐。那我估计这个是第一次见面。你玩我干的？这不也是西奥？没得呀吧？俺们没多大事。还有什么秘密？真好叫，阿哥呢？提高你啊！提高你啊！阿哥研究快没的，你表姐哪个？好的不？还有这谁吗？你讲那欧顺那边买的，人家用塑料讲啊，你现在呀，你讲你特，人生呢，人生最惨的，特别惨的呢，讲你老公没有 ，OK， 就到这。你也没啥能干的，别在那打开不完。今天呀，傻逼，你也你太表嫂表母阿龙生气嘛？好，好给吧，妈呀！好没素颜的，人家杨素颜讲了，你俩啥车有车呀？你啥么好看的？你有几呀？人家都爱你的了呗？妈了，我陪这个呀，陪你的妈妈真难耐木。我们家家户那啥钱？哇，大大大哥罗妈妈耶，怕大罗呢？我不然就恐怕他们罗呢。哎，刚才我俺罗听的。你那怕哪罗的？看我是哪罗嘛？看，那你阿里，我那阿没给他的，阿里找你来呢。我怕呀，昨天谁说嘛说我们旅游吧，看来了。小巴的啊，那是什么？你有吗？有什么差吧？没来过。我来家内来带走，我也没啥子事，我谁呢没嘛？我问你啊，这路在哪里？都他妈给我讲话，讲来不？好的，哥，搞到路边，搞到地上，搞到路边了，哎。大舅，怎么丢了？妈，丢了。天武让我登拜来的手印，天武是恰的伢来人，他们刚说完没嘛一把了，阿里请家嘛，阿里没嘛人，杀头呀，我们杀头呀，哈哈哈哈哈哈。回家你不回家。嘿，妈咪，你咋把老大嘞？那我们闹下来了。那闹起咱们无去，你屋里那吃的重的，我半天不吃，上你啊！你那里新买块块，新买块块，你老讲究，俺谁雇来嘛？老王不是？姐姐，姐姐，哎，刘表的是干啥的耶？你还干啥的哟？哪里？俺怕你叫我弄啥子你放大人？哪哪？哪哪？啊！啊！啊！
你让我掰的，掉了。我来雇人家，杜伯杜伯，我阿妹阿妹来雇人家喂，通通都是太阳那边的活人哈。今天他们就都干了活，你谁叫你哦？你谁在给你聘？我都带我考了。啊，雇人家嘛嘞，这老罗你得带我考到了，不老老偏嘛嘞，都要我来帮忙不？啊，没啊嘞哥，都要没啊，对路的哈，咱嘛嘞对多了没？用得着。
ရှင်တို့ဟိုဒါတန်းနေပါအောင်ဒါကျမဝစားရည်လည်းမဟုတ်ပါဘူးကျမဝစားရည်ဘယ်သူလဲပြတာလဲကိုရင်ကြီးကကိုကိစ္စကိုရှင်လိုက်နေဟုတ်ဟိုจุจุจุเล่บิทาละวะฮะจุจุโหตะมิ้วมันเหมือนมาละวะอะมิบอมาจุมะยูตะละไส้ลงมาไม่ใช่หรอกอะมิเยอะเส็ดเนะเลโหอะตะกะปูเยจีโลจุอุกุโลเล่บิ่อซี้ลิ้นบิทาละวะดาละดาบ่ရှင်ရှင်อ่ะแหละจม่าจม่าเมงกลิ้นแม้ติเยดาละจม่าเยอะเส็ดอะเส็ดโหจุจุตะมิ้วมันเหมือนมาวะจุตะมิ้วมันเหมือนมาละจุต้องมามาဟုတ်တယ်ကျုပ်တို့ကတောထဲမှာตาရဲ့တရိษံတွေကိုတက်ဖြတ်နေရတယ်ဆိုပေမဲ့ကျုပ်ကိုရန်ကြီးအောင်ကအဲ့လိုအောက်တန်းကြတဲ့စိတ်ဓာတ်မျိုးလုံးဝမရှိဘူးအဲ့ဒီအချိန်မှာအမိရဲ့အသက်ကအရန်ရေးကြီးနေတယ်ဒါကြောင့်အခုလိုလုပ်လိုက်ရတာအော်ဒါပေမဲ့ရှင်းရလဲမိကျုပ်တော့မဟုတ်ဘူးဗျာအပြစ်မြင်လဲကျုပ်ကပဲအပြစ်မြင်လဲပါဒါနဲ့မိလက်ကဒဏ်ရာမတက်တာတူလေဒီတိုင်းနဲ့ဒါလည်းမထားတော့ဘူး။စစ်တော့ရီ။ဟိုဒါနဲ့လေဒီကအမိတိုးရင်းညမဲ့မှာဒါရီဘလဘွားနဲ့သတိလင့်နေတာကိုကြောက်တူရ။ဘာလို့ဖြစ်တာလဲ။ကြောက်ကိုပြောပြကျင်းလေးဈေးရောက်ပြီးတော့တစ်ဖက်ရွာပြန်လာမှာဟဲ့ဘာဖြစ်ဒီဒါဘာလောက်တာလဲငါ့ကိုမနှောက်ရှက်နဲ့တော့ငါနှောက်ရှက်တာမဟုတ်ဘူးခင်မြို့လေငါချစ်တဲ့ကျမငါပတ်နေချင်တယ်ဆောင်းလာတက်ကိုကဲရတဲ့ကိုတို့ခင်ဗျာကျေးဇူးတင်ပါတယ်ရပါတယ်ဗျာအခုလိုတုတ်တုတ်ကိုတမျိုးမြင်မြင်တာကိုပဲကျေးဇူးတင်ပါတယ်ကိုရန်ကြီးအောင်ဆေးတိုက်လာတဲ့ဆိုင်ဆိုင်မှာလာတွေ့ရတယ်လို့ခင်ဗျာ။ဘာစဉ်းစားနေလဲ။ဘာမှမပါဘူးကိုရဲ။မမများဒီချင်းစိတ်ပူနေလားဆိုပြီးအဆင်လာတယ်။ကဲပါခင်ဗျာ။အဲ့တော့ဒီစိတ်ပူမနေပါနဲ့။မနဲ့မိုးလင်းကြမှာလေ။ခင်ဗျားတို့ရွာထိရအောင်ကျုပ်တို့လိုက်ဖို့ပေးပါမယ်။လောလောဆယ်ညနေစာအတွက်ကျုပ်တို့တော်ပြီးစီစဉ်လိုက်ဦးမယ်နော်အခုလိုခင်ဦးတော်ကိုပေးရတဲ့ကကိုတို့ကျေးဇူးတင်ပါတယ်အခုဆိုလို့ရှင်ကိုတို့ပေးရတဲ့ပဲခင်ဦးမှာရှိပါလားရပါတယ်ဖိဆာမရှိပါဘူးအော်ဒါနဲ့လေခင်ဦးကိုအခုတခုလောက်မေးချင်မေးပါကောဟုတ်ချားတော့မဟုတ်ပါဘူးခင်ဦးကိုရေတစ်ခေါက်တိုးတယ်မှာအဖို့မပါမဲ့တစ်ယောက်ထဲတူတယ်အခုလည်းအဖို့မပါနဲ့တိုးတယ်မှာတစ်ယောက်ထဲသတိလိမ့်နေအောင်ကိုတွေ့ရတယ်ခင်ဦးမှာကိစ္စတစ်ခုရှိနေနေမယ်လို့အခုထင်တယ်
အဲ့ဒါကိုတီးခွင့်ရှိရင်အခုတီးပြရစေခင်ဦးပြပြပါမယ်အခုခင်ဦးရဲ့အဖေကိုတတ်သွားတဲ့လူတစ်ယောက်ကိုကလဲစားချေဖို့လိုက်ရှာရင်းနဲ့ခင်ဦးရဲ့ညီမနှစ်ယောက်ကဒီကန်းညွေရွာကိုရောက်လာတာပါကွဒီစကားကိုကြားလာအခုစိတ်မကောင်းပါဘူးအခုခွန်းတော့ပါအခုဘွားနဲ့ခင်ဦးဘွားလည်းအတူတူပါပဲလားဟင်အဲ့ဆိုအခုဘွားရဲ့အကြောင်းလေးခင်ဦးပြောပြပါလိုက်ရပါမယ်အခုဘွားတော့ဒီလိုပါအဲ့ဒီတော့ကလည်းကဒါဆိုအခုရဲ့အဖေကမိုးဆိုးကြီးဦးစောနာပေါ့နော်ဟုတ်တယ်တကယ်ဘာဖြစ်လို့လဲခင်ဦးကတိလို့အော်မဟုတ်ပါဘူးဒီနာမည်ကိုခင်ဦးကကြားဘူးနေလို့แกคนเดียวซ้ารอดีกว่าอเส้นนี่ผิดไปป่ะโอเคงมัวทําไมซ้าไปล่ะคุณဟုတ်တယ်ခုချိန်นี้ပြန်မလာသေးလို့အဲ့ဒါစိတ်ပူလို့လာရှာတာ။ဩမရဲ့စိတ်ပူမှောင်နဲ့ချိန်နဲ့ပြန်လာမှာပေါ့။ဩအရင်ဒီချိန်ထိမနေဘူးဟဲ့အဲ့ဒါကြောင့်လို့။ပြီးတော့ဟာကြာပါတယ်နုရှင်မှမရှိဆိုလဲငါရွာထဲမှာသွားရှာလိုက်အောင်မယ်။ဖဲဖဲဖဲ။ဖဲဖဲကမလေး။နုငါညီမခင်ကိုတွေးမိကြပြီလား။ဘာဖြစ်လဲ။ဘာဖြစ်လဲ။ဘာဖြစ်လဲ။ဈေးသွားရောက်လာမှာမဟုတ်ဘူးလား။ဩဈေးသွားရောက်လာတော့ငါလည်းသိတာပေါ့လေ။အခုငါညီမအခုချိန်ကြီးပြတ်မလာသေးလို့နင်တို့ကိုမေးတာ။မသိလဲနေဟာကြာပါလေ။ဖဲဖဲဖဲ။ငါညီမလို့တက်အောင်ချိန်။ငါ။ငါ့ညီမလေးကဘာလို့ပဲသိမလေးကလည်းအိမ်ထဲတော့ပြန်ရောက်နေတာ။ငါအိမ်ကိုသွားတာပဲကောင်းပါလေ။Thank you.
ထက်ခဲ့ဦးဘာဘာလုပ်လဲနင်းအတက်ကိုကဲခဲ့တဲ့ကျေးဇူးရှင်လေနင်းဒီလိုပဲကျေးဇူးဆက်တော့မှာလားနင်းမားနေပြီနော်နင်းမားနေပြီစင်ကเอ้ยกวยมิมิบ่าริอ่ะอเว้มาสู่တော့အခက်တွေ့နေတာပေါ့ဒါဆိုမิมิบ่าริကိုစားဥရပဲတောင်းဝန်ယူတောင်းရပေးရမှာပေါ့ကွာဝမ်းလိုက်တာဦးကြီးရဲ့ကျွန်တော်ဘယ်လိုဝမ်းသာမလဲမသိပါဘူးဟာအဲ့ဆိုဦးဟိုမနက်ဖန်အတွက်ကတော်ဘွဲနဲ့လက်ဖက်ကွန်းစစ်ကိစ္စကိုကျွန်တော်တော့စီစဉ်လိုက်မှာဗျာကောင်းတယ်ကွာကောင်းတယ်မင်းဆက်တာလို့ဟုတ်ကဲ့ဟုတ်ကဲ့ဒီကိစ္စကိုခရိုးတိပါမဟုတ်သေးဘူးเนาะနင်းနေကြိုးပြောထားလိုက်မှာဟဲ့မပြောနဲ့မပြောနဲ့ဟိုတောကန်နေကြမှာပြုံးစားယူဝမ်းသာတော့စီစဉ်လားဟာဟိုဒီအလုံးမှရှိတဲ့ကာလာပိုင်းရဲ့မင်္ဂလာကိစ္စကိုကိုဖိုးအရပဲလိုက်နေကြိုးဆောင်ပေးနေရမယ်เนาะအေးလေအဲ့ဒါဘာဖြစ်လဲဘာဖြစ်ရမှာလဲသူများတွေကအဆုံထုတ်ပေးနေရလေသူကိုနိုင်တော့ငါပြောတော့ခုတ်ရမှာနင်တို့ကလည်းဟာငါ့ကိုကြိုက်မဲ့လူမှမရှိသေးတာဟာတိတ်ပါတော့နေမလေးရေးတော့နော်ချာလို့မလို့ဘာဖြစ်စိတ်ပူနေရတာနေမလေးဒါမှမဟုတ်နင်မလေးကိုကယ်ထားရတော့ဘယ်သူလဲဘာဖြစ်နေလဲညီမလေးညီမလေးကဘယ်သူလဲလို့မမင်းနေဘူးရန်ကြီးရောင်ရန်ကြီးရောင်ဆိုတာဟိုလူရုံးမှာစောင်းနောင်ရဲ့တာဟုတ်တယ်မလားခင်ဦးရဲ့ညီမလို့ရင်ဒီလူရုံးမှာရဲ့တာနဲ့မှာပတ်တတ်ရတယ်ဟဲ့ညီနဲ့ငါနဲ့ထက်မတီးရနဲ့တရားထွက်လာတာဘာလို့ပို့လဲညီမေ့နေတာလားဟမ်အဖေသေခဲ့တာလေညီမေ့နိုင်ပြီမငါတော့မမေ့နိုင်ဘူးခင်ဦးရဲ့ဒီရဲ့တကုတ်လေးငါကိုယ်တိုင်တော့မှဂျင်းနဲ့မယ်ခင်ဦးရဲ့ငါကိုယ်တိုင်တော့မှဂျင်းနဲ့မှာကိစ္စရှိတို့ဒါရရောပါလိုက်လေဒီလိုကအမရဲ့မိဘတစ်ခင်းလေးကိုကောင်းရရခင်ဦးကိုနှစ်သက်ဆုံးမလို့ခင်နဲ့မိရလာတောင်းရင်ပြတာပါဘာပြောလဲငါညီမခင်ဦးကိုလာတောင်းတာဟုတ်လားဒါဆိုရင်နင်တို့အားလုံးငါချန်နေအခုထွက်သွားကြတော့ဒီလိုကအေးလို့ရမုံကောင်းလွင်မှာဘာများအပြစ်ရှိလို့လဲဟောဒါလေကြောက်ငါမလဲဦးကျောင်းညီမခင်ကိုဒီတတအိမ်အောင်ချပေးဖို့အစီအစဉ်မရှိဘူး။တခါတည်းပြောလိုက်မယ်နော်။ရှင်တော့ခုထွက်သွားကြ။သွားကြပြီဘာလို့များလဲ။ဘူမေးလို့တတတာလေးခဏလောက်ချပေးပါလား။တစ်ချက်လောက်ချပေး။ဟာ။တစ်ချက်လောက်ပေါ်။ချပေးရမှာပေါ့။ချပေးရမှာပေါ့။ဟာ။မရှောင်မမနင်ကလာနင်ကလာမဆန်နေတော့သွားသွားတာခေဦးနင်နဲ့ဒီတက်ဒီလောက်ပြစ်မလာနိုင်စားနင်မမဲနဲ့သွားတာနဲ့
你们有得先来，要不然。你们也他妈家伙！ 妈嘞，阿姑啊，你妈又干啥嘞？我再不进去就行吗？阿姑回来，对着你妈妈耶。阿姑嘛，阿弟没事吧？阿姑没得办嘞喏，但是你妈又不要打来爸爸妈耶。 Thank you.
ไม่ได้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 
没啥他妈家嘛我，没想到吧？我逼偷呗，逼我偷呗，来了，下来，扣干我。
Hiếu. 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 Can we?